အားမင်္ဂလာပါဆိုတော့ကျွန်တော်တို့စပေါ့ရောအထရာဆွဲရနေပြီးတော့အားလုံးကိုပြန်လေးကြိုးစားလိုက်ပါလေကြည့်ရတာကျွန်တော်ရမ်းကြိုက်ပါနော်ဟုတ်ပါတယ်ဆိုတော့ဒီနေ့ကတော့ဘာလို့ပြန်တွေ့ရလဲဆိုတော့ကျွန်တော်တို့ဒီမှာ Rhino Challenger Top Show နဲ့ဆွဲအီးနဲ့ပူပေါင်းပြီးတော့ဘောလုံးကန်နေတဲ့လူတွေညခင်တူပေါ့နော်အဓိကညခင်တူဖက်နဲ့ပေါ့နော်ဆိုတော့ Challenge ခေါ်ပြီးတော့ဒီဖက်နဲ့ကိုကျွန်တော်တို့ပေးတော့ဖြစ်ပါတယ် ဆိုတော့ကျွန်တော်နဲ့ပူးအောင်ပေးတဲ့ရိုင်းနိုလေးကျေးဇူးတင်ပါတယ်ပေါ့နော်ဒီဒီပေါ့ဒီဖက်နဲ့လေးကရိုင်းနိုချဲလန်ဂျာတပ်ရှူးလို့ခေါ်တယ်ပေါ့နော်ဒီဖက်နဲ့လေးအားလာချက်တွေနည်းပြပြမယ်နော်ကျွန်တော်ကိုယ်တိုင်လဲဒါစီးပြီးတော့နောက်ကျရင်ကန်ကြည့်မယ်ပေါ့နော်အခုကတော့တို့တို့မပေးလို့ဒါမကန်ဘူးအာဒီထိပ်ပန်းလေးတွေကိုကျွန်တော်ဒီချော်ရိုးလေးတွေချုပ်ပေးထားတယ်ပေါ့နော်ဆိုတော
အောင်နောက်တယ်လေဆိုတော့ဒီရှောင်းမှာလဲဘိုင်းတို့ပါတားရစိတ်ကပ်ပေးထားပါเนาะပြီးတော့ဒီအောက်ခံပါเนาะဒီအောက်ခံကလည်းသူတို့ပြောတာပါเนาะကျွန်တော်လည်းယုံကြည်ပါဟေးဆိုတော့အဆိုတက်တွေထိမ့်ပြီးတယ်ပါเนาะဆိုတော့ဒါတောင်းတော့ဆိုပြီးတော့အောက်ကကြွကြွမမီတော့ပါเนาะပြီးဒီအောက်ခံဒီစဝါကလည်းမကြီးအောက်ကလည်းဒီဘူးလေးတွေပါပြီးတာအောက်ကဆိုတော့တောင်းတော့ကျွန်တော်ဖနက်တွေတောင်းတော့မပါဘူးလေဟုတ်တယ်မလားမင်းကသိလို့လားဖနက်ဝတ်ဘူးလားအဲကြောင်းလားဒီဆိုတော့ဒီဘူးလေးပါတော့ကြောင်းလို့ဒီ grip up ပိုကောင်းတယ်ပါเนาะဆိုတော့ကျွန်တော်မန်နေဂျာဆိုဒါကျွန်တော် first time တွေ့တာပါเนาะမဆိုးကျွန်တော်ဆိုလို့ရှင်လေဝယ်ဖြစ်လောက်တယ်ပါเนาะဆိုတော့တရံကို9000ဝယ်ပါเนาะဒီခေတ်ဈေးနဲ့ကတော့မျှပါတယ်ဆိုတော့ဒါသူရဲ့အားသာချက်လေးပါเนาะပါမယ့်လူဆိုလိုက်ဖနက်တရံရမယ်ပါเนาะတိုင်ထိပေါ့ဒါပါမယ့်လူတွေပါเนาะကံသူကလို့မထိရင်တော့ကိုယ့်ကိုဟိုဘက်သွားလိုက်เนาะထိရင်ဒီဘက်လာလိုက်เนาะ okay ကိုယ်တောင်မထိပါဘူး okay ရပြီနှစ်ယောက်ပြီးသွားပြီဟုတ်Jason. Oh, no. Oh, no. Okay. That's it. That's it. I'm on. Okay, okay. Okay, okay. Okay, okay. Oh. Oh, no. Oh, no. Oh, no. ကျွန်တော်တို့မဟုတ်နှစ်ယောက်တတရံမပေးပါလေဘာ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 လို့ကျန်လဲနှစ်ယောက်ခဏလားနှစ်ယောက်သာတိကြလားဒီဘယ်လိုလုပ်ကျင်လဲဖက်ကန်ကျင်လားဒါမှမဟုတ်ဘာဘာလို့ကျန်လားအဲဒါလိုတယောက်တစ်ခုနဲ့လားโอเคလားโอเคအဆင်ပြေโอเคโอเคစုံစမ်းစီးရစုံစမ်းစီးရဟာโอเคဘယ်နဲ့တောင်းနေတယ်မင်းလေးဒါပါဒါလေးဘာပြိတက်လဲကျော်ဘဝရတော့မရှိဘူးဘယ်လိုလဲဘောရေတိုင်းမထီရโอเคချက်သေးမဟုတ်စီမက်စီဒီကျန်တယ်ချက်သေးဝင်မက်စီဒီပြိတက်တယ်အဲ့တော့ဘုံဝင်တယ်ဟုတ်လားတုံးအောင်လုံးလိုက်ပါစတဲ့တော့အေးတုံးအောင်လုံးစုံစမ်းစီးโอเคဒီဘက်တစ်ချိန်နေလားလောစောစာစစ်ဒီကစောစာစစ်ဘာကလာလိုက်ပါရဲ့စောစာစစ်စောစာစစ်စောစာစစ်โอเคโอเคโอเคဆိုင်ဆိုင်ဘလော့တာဒါဒါဝူကြီးလာတော့လာ40တော်တယ်နည်းနည်းတော့ကြံဟိုဘလော့အဒီကောင်ကောင်းတယ်ငါ43တော့မတော်ဘူးဆိုလို့ရှိရင်လဲလို့ရတယ်အဖြစ်လဲလို့ရဆိုင်မှာသွားလဲလို့ရတယ်ဆိုတော့အဲ့ Rhino ဘယ်နဲ့ဟိုဘာဖြစ်လာမြင်ဘူးလားနော်။အဲ့တော့မြင်ဘူးလေဒါတော့ကုမတွေ့တာ။မြင်ဘူးလေလို့ပြောလေ။ကြောင်ညာရိုက်နေဘလို့ပြည့်နေ။အဲ့လိုနည်းနည်းမပြောလေ။ဘယ်ရလဲနော်။စတာပါ။နည်းနည်းကြ။ Rhino ဗျာ။ Rhino ရှိတယ် Rhino ။ Rhino ပဲရှိတယ်။ဆိုတော့တရားတလုံးခံမယ်နော်။မထီးတဲ့လူကအကွက်ကိုဒီထဲမှာကတ်နေလိုက်။ထီးတဲ့လူကဒီနားလား။နော်ထီးတဲ့လူချင်းချင်းပြန်ခံမယ်။ Okay စကန်လေးရဟန်ပေါ်ပေါ်လုံးပေါ်လုံး။ဒါဝင်တယောက်ပြီးသွားပြီ။ iPhone ကြောက်လို့လား။အာဟုတ်တယ်။ iPhone အကြိုက်ဆုံးသားပါ။အာမာလေးတလေးကြိုက်ဆုံး။အားကြီးအသင်းပိုင်ရှင်နာမည်ဒီပါဒီပါဆိုမဂရဖူဘလွန်တေးလာနေလာကူမဟောပါရဗျာနေလုံးတော့ကိုးတယ်လေနော်ဟေးကြောင်းနူညာပြန်ရမှာပေါ့ရပါပါရစင်ဒီပါအာမစီအော်ကဲတီအောင်ဝဲခံပါလားဟုတ်โอเคโอเคကြည့်မှာဘယ်လိုအောင်လဲဘယ်လိုအောင်ခံမှာကြည့်မှာ
ဘလို့ပြင်းပြင်းအင်ဂျင်နဲ့ဘလို့ဆူးလဲအာမရမရမရဘေးတိုင်းဘယ်နဲ့အထိမပေးပါဘူးဗျာဟောတော့နာနာဘလို့ခေါ်နာဘလို့ခေါ်ပြေဖြောဗျာပြေဖြောဘိုက်နေရှော့ဘိုက်နေရှော့ဟာရှော့ဆောက်ကြတင်လာလားဆောက်ကြတင်လားဆောက်ကြမင်းလားတယောက်ပဲရတော့စိတ်မကောင်းတယောက်ပဲပြရမှာဘောနော်ဟုတ်တယ်ဆိုင်ဆိုင်ဘယ်လောက်တည်းရ44 44ဟောကွက်တီပဲဘော55ပါတယ်ရလားအော်โอเคကွက်တီပဲနာမည်လို့ခေါ်လားဝေယံဖြိုးဝေယံဖြိုးကြီးကြီးပါအောင်ကြိုက်လားဟိုမကြိုက်လဲဒါပဲပါတယ်ဆိုဟူရိုင်းနိုဟွာဖြစ်ဘူးလားမြင်ဘူးလားညာမြင်ဘူးလို့ပြောလဲမသိဘူးအော်မြင်ဘူးရယ်တော်တော်ရအတကယ်မြင်ဘူးပါနော်။ Okay so ဒါ right now ပြရလက်ဆောင်ပါနော်။ So okay thank you ပါ။ကဲကျန်းလူတွေပြေးပြန်တာဆက်ကြည့်လိုက်မယ်နော်။ဒါတာပြောဦးလဲကွာ။ Okay so ကိုယ်ဟုတ်ပြသွားဒီဘက်အရင်ရောက်တဲ့လူတရံရမယ်ကွာ။အရှင်းရှင်းလေးပဲ။ဘလုံးဒီရအရင်ထိတဲ့လူနော်။လက်နဲ့လည်းရတယ်ခြေထောက်နဲ့လည်းရတယ်ကြိုက်တယ်လို့ Okay နော်။ကျွန်တော်တို့တကယ်ဒါပြိုင်ဝဲအကြည့်စရယ် Okay ready 1 2 3 43ခွဲလားသွားလေးလိုက်ပါလားဒါလေးလှတယ်ဟုတ်ကဲ့ဘောနကိုညီကြီးပြေးလိုက်ပါမကြီးနော် right now နာမည်လေးအာကိုလင်းလို့ခေါ်တာဟုတ်ကောနေပရိသတ်ကရီးရပိတ်တယ်ရီးရရီးရလား okay okay ကျေးဇူးပါနော်ဆိုတော့ okay okay ကျေးဇူးပါအချိန်ပေးလို့တန်းဦးဖင်ကိုထိအောင်ကန်နေတဲ့လူပါနော်ခဏနေရန်ရှိရဗျာနော်နိုင်တဲ့နှစ်ယောက်ကိုပြေးမယ်ပါနော်မကြီးဒီထိမှရမှာနော်အာရရတယောက်ပြီးသွားပြီမဖင်ငါဆိုအကုန်လုံးထလာကျဘာကိုနည်းနည်းဟိုကအားလေးနဲ့အားလေးနဲ့အားလေးနော်ဖင်နည်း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 နာမရအောင်ကြာသူ့တော့ဖြည်းဖြည်းကံမယ်လို့ပဲပြောတာအာဘာလဲဘာဖြစ်ရဗျာမလွယ်ဘူးနော်အာအာဦးဇနီဦးဇနီကတော့ပြီးပါ့မယ်ဦးအပေါ်ဒီအတမ်းမဲ့နော်ပါလားโอเคရှိရအိုလံပစ်စွာလေအိုလံပစ်စပေါ်ရှိရတွားလဲလို့ရတယ်မှာနော်ကန်ရင်လည်းလူတွေစုမယ်ထိုင်နှက်ဆက်ကလုံပြီးကန်လို့ရမယ်ဒီနေလေချောဟိုရှိကိုဒါဆက်โอเคကန်လို့ရတယ်အာဟေးချာပါအာသီအာလုံးကျဲဟဲ့နော်ယူရတယ်ဒါပဲနော်အုတ်ချင်းပါနော်ဟုတ်ပါဘူးဟောများလာပြန်တော့နော်တမိုင်းနာမအဲ့ခဏတခါပြမယ်နော်မြေလိပ်ပေါ်ဖြစ်ဝင်ထိုင်တော့ငါကတော့လောက်ရမယ်နော်โอเคโอเคဒါနော်ဟာလာပြီโอ้
လေကန်ကန်ကန်နောက်တရားကန်လေးရတည့်ရတည့်ရတည့်ရโอเคနေရနောက်လူတွေထပ်ထင်းတော့ထပ်ပြန်ပါဘာနော်ဝါမစိုးဘူးကဒီနားလူတကယ်ဆရာကြီးတွေပဲမင်းတို့တော့ဟိုဘလောင်ဗီးချလိုက်ရှုံးတဲ့တကောင်မရအောင်ကျဲတဲ့နှစ်ယောက်ဖက်နှက်တည်းရအောင်လို့ခဏခဏလာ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 ဘေးဘေးချီโอเคရပြီဒီနေ့ရရဟိုဟာစိုက်ကလေမင်းတို့မတော်ရင်ဟိုဟာလေပိုလန်ပစ်စပေါ်မှာလဲလို့ရသေးလားနော်ဆော်ရီကနေဟိုဖက်တာလို့ပြောလိုက်ပါဟုတ်ကဲ့ဟုတ်လိုက်မပါလားโอเคโอเคโอเคကောင်းပါပြီကောင်းပါပြီကတိပဲနော်40ပြီโอเคโอเคโอเคโอ้โอ้တယ်လို့ပြတာလားပြည်ရောကန်ဒီဟာဟေးဟေးဟေးတော်နီးသားတယ်ကွာတော်နီးသားလမင်းရမဲကိပါဟေးကဲကဲတရားကားတော့ရပါတယ်နော်喵喵喵喵喵啊哦哦起來起來 OK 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 呀弟弟弟啊啊你你你你啊ကိုရကျန်ရည်ရ sorry နေဟောတူတူပဲစိုက်တာလေ45ဟိုကမတော်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဟိုပါဗောဟုတ် Olympic sport လေအဲလဲလဲလို့ရတယ် okay thank you ကျေးဇူးပါကျေးဇူးပါအချိန်ပေးလို့ကျေးဇူးပါနောက်ပါ okay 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 season လေးရတော့ဒီလောက်ပါပဲအော်ဒါမဲ့ကြံစည်ရတခုကကျွန်တော်တို့ဒီ like and share လေးလှုပ်ထားပေးဖို့တော့လိုမယ်ပေါ့နော်ဆိုတော့ဒီကျွန်တော်တို့ဒီ Olympic sport မှာ Rhino Challenger Tough Show တွေအခုကျွန်တော်ပေးခဲ့တဲ့ဖက်နက်တွေကို 10%ရနိုင်မယ်အခွင့်အရေးပေါ့နော်ဆိုတော့အော်တိုဘာလကုန်ထိပဲရမယ်သူတို့ဆိုင်သွားရောက်ပြီးတော့ like and share လုပ်ထားတဲ့ဟာလေးကိုပုံလေးပြလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ဒီ Rhino Show ပေါ့နော် Challenger Tough Show ကို 10% ထိကျွန်တော်တို့အော်တိုဘာလကုန်နဲ့အထိ 10% ရမှာဖြစ်ပါတယ်ဆိုတော့ကြည့်ရှုပေးကြလို့အားလုံးကျေးဇူးတင်ပါတယ်ဟုတ်ပါဘူးမင်းစကားရမ်းများရယ်နော်အားလုံးကျေးဇူးတင်ပါတယ်